الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم فاسألوا أهل الذكر إن كنتم لا تعلمون مسألة مسألة نبتاؤں کے بارے دی مسألة کو چنو کتاب النوازل اٹوے سکھوں سامیا ناکوزہ کھوں گا ٹیم پیانے جن پی بارے مسألة کا بالے سرو فوما فاندوں تھا لو پائیں مپائیں یامیا مسألة پی بارے အဲ့တော့ဖုန်းမှာဖန်တုံးထားတယ်ဆိုတာဘာကိုပြောတာလဲဆိုတာကတော့ကျွန်တော်လူငယ်အများစုတည်တဲ့မတည်သေးတဲ့လူတွေလည်းရှိကောင်းရှိနိုင်အဲ့တော့မတည်သေးတဲ့လူတွေအတွက်ကျွန်တော်ဖန်တုံးထားတယ်ဆိုတာဘာကိုပြောတာလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပါမယ်အဲ့တော့ဖန်တုံးထားတယ်ဆိုတာကကိုဖုန်းမှာကိုကကွန်မဏီကနေပြီးတော့တခြင်းတစ်ပုတ်ဝယ်ထားတယ်အဲ့ဒီတခြင်းကိုကိုဖုန်းမှာထည့်ထားတယ်အ
ါတယ်အဲ့တော့ဒီလိုဖန်တုံးထားခြင်းကအစ္စလာမ်သာသနာမှာရှရီအတ်မှာပိုင်လားဆိုတော့အဲ့လိုဖန်တုံးထားခြင်းကရှရီအတ်မှာလုံးဝမပိုင်လုံးဝမပိုင်ဂုဏဖြစ်မယ်အဲ့လိုဖန်တုံးထားမယ်ဆိုရင်ကိုယ်ကိုယ်တိုင်ဂုဏဖြစ်မယ်အဲ့တော့တစ်ဖက်လူကိုဂုဏဘက်ကိုဖိတ်ခေါ်နေတာလေဒီထဲမှာပါနေတယ်ကိုကဒီဖန်တုံးကိုကိုယ်ဖုန်းထဲမှာထားထားတဲ့အပေါ်မှာတစ်ဖက်လူကတခြင်းတာကိုနားထောင်နေတယ်အဲ့တော့ဒီလိုမျိုးဂုဏဘက်ကိုဖိတ်ခေါ်နေတာလေဖိတ်ခေါ်နေတဲ့သဘောလေဒီထဲမှာပါဒါကြောင့်ဖန်တုံးထားတာလုံးဝမပိုင်အဲ့တော့ဖန်တုံးထားတဲ့လူကိုကိုကအကြောင်းတစ်ခုကြောင့်ရှောင်လွဲလို့မရလို့ဆက်သွဲဖို့လိုအပ်လာလို့ဆက်သွဲတဲ့အခါမှာဒီဖန်တုံးတံကိုကိုကကြားရတယ်နားထောင်ကြားနေရတယ်အဲရွေချက်မရှိဘဲနဲ့ကိုကကြားနေရတာပေါ့ကိုကတော့ဒီလိုလူဒီလူရှေးရနေပြီးတော့ဒီတချင်းတံကိုနားထောင်ခြင်းလို့သူ့ကိုကဖုန်းခေါ်တာမဟုတ်တခြားအရေးကြီးကိစ္စအဲလိုအပ်ချက်ရှိလို့ကိုကသူ့ကိုဖုန်းခေါ်တာဆက်သွယ်တာအဲ့တော့သူကဖုန်းထဲမှာဖန်တုံးထားထားတော့ဒီဟာကိုကိုကမတတ်တာလို့ရှောင်လွဲလို့မရလို့နားထောင်နေရတယ်ဆိုရင်တော့ကို့အတွက်တော့ဘာမှဂုဏဖြစ်မှာမဟုတ်ဘူးဂုဏကဖန်တုံးဘသူထားထားတယ်အဲ့ဒီလူအတွက်ကတော့ဂုဏဖြစ်လိမ့်မယ်ဝါကီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်အလ်အာလမီ